သူနဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ဒေါ်ဘဘဒူနာရဘခဲလေတဲ့အခေတိုင်လက်ပကဒူစီယသီနေမိဝဒါဖူစာပွေတာခိစာပလဲဟိုလောက်ဝဖိုးဘပွေအကေဟူစာလဲတနိတီဒဘတော်ကနေလားတနသရီကခဒိုဒဝဲဝေကွာဒီစီတဖဘူဖူစာကူဒါလဲပွေထောဒါခိစာပလဲဟိုလောက်ဝဖိုးအကေနေပွေအကေဝဒါဟူစာလဲတနိတီဒဒဘတော်ကေလောက်ဝဖိုးစီဝဒါနေလားဒဝဲဝေပလောကွာဒီပူဖာထတလိုက်တော့ဘူးဟူစာပွေအကိုတဲနေအပွေဝဒါဆက်လာပြက်တော့အခဲကြီးအခဲကြီးအပွေထောက်တူလဲခုကလာပြက်နွေကလာခခအပွေထောက်ဝဒါခိစာဟုလဘကူပပွေအဟူစာလအတနေပါစားအခဲကြီးဟူစာပွေထောက်မညာတပိတမကဝရဟုလောကဘူအာကိနေဘုရားကဝရဟူစာလတနိတိဒါပတော့ကေပလောလကဝဒေပူဖာစီရနီလားဒကခခဲကြီးတဝဲဝေးကဝဒေတဖဘူးတဆုခါဟုစကဘောက်တော်တိတုခုရဖကိုလက်ကလေဖီရမန္တလဝိပူကိုစကဘောက်တော်တက်လက်တက်ကီတိုက်ကော်ဝေလောက်ကောဖို့စီရနေလောလဲနေမညာလက်ခဲကိဆူဟုသာလဒုသဝတော်ဇိုလေးကိုတပ်ပါမနော့ခါဝဒါတဆူဟုသာသူမစ်ဆူဟုသာတော်စကနေစကေတခုနေတောက်ဟုသာနေတဲ့တတဲလောဟုဘလဟနေလဒုသဝဟဲ့ပီဟုသာဝတိတဖစီကိုစကဘောက်တော်တက်ကောတက်ခဲကေဘလဟပီဟုသာလဝိပူကစီရနေလောလဝဲဝဲခုထော်တသမီသမုဒ္ဒရတိပါသမီးသမီးရပါလာတဲ့ဆိုဒီဘကဘကတော့ဖတ်ဒီခါခရရကလို့စီလက်တကြီးတက်လို့လုံးနမီပါဝဒါကေစညာပါလောပါလောက်ဝပိုးနေလားဖဲဘကွေလာယူလီခကြီးရတာနေစကောဝေခုထောတသမီးသမီးတွေဖနေဝဒါကညကမလခချီခေါ်နေတကလက်တကြီးတော့နမီတော့ဒီခဲတပလက်လကီဒီဘပါကေစညာပါနေလား